ပါကုန်းကပြောတယ်အိမ်လေးပြင်ကျင်တယ်နောက်ဟိုသမီးလေးပေါ့နော်အဖွားမရှိတဲ့နောက်ပိုင်းနောက်ပိုင်းထိဒါတိုင်အောင်ဒီကလေးမလေးအဆင်ပြေစေဖို့ဆိုရင်အဖွားဘာလေးလှုပ်ချင်နေလဲပေါ့အဖွားစိတ်ဒီကလေးမလေးပါအဖွားတကယ်လို့သေသွားလို့ရှိဒီကလေးမလေးနောက်ပိုင်းလေးစိတ်ချရင်တော်ပါပြီသမီးဒီကလေးမလေးကဘာမှမလုပ်တတ်ဘူးလေအဲ့ဒါကြောင့်မို့နေရောက်နေတဲ့ခါမှာဦးသင်းကနေမှမီဒီယာမှာတွေ့တော့လေแชร์လိုက်တာပေါ့เนาะแชร์လိုက်တော့ဥစဉ်ကလည်းဒီတိုင်းလေးပဲแชร์လိုက်တာဒါပေမဲ့နိုင်ငံခြားအလူရှင်ဒကမတယောက်ကနေမှအဖွားတွေ့တဲ့ပတ်စံတသိန်းသွားလူပေးပါတဲ့ပုံမုံနဲ့ဆိုတော့ဥစဉ်ကလည်းပဲဝမ်းတာပြီးတော့มาအဲ့မန့်มาပေါ့နိမန့်มาသွားမန့်လိုက်တာမန့်လိုက်တော့ဥစဉ်ကမန့်ပြီးတော့ဥစဉ်ကပြီးပြီဥစဉ်ကတော့ဒီတိုင်းလေးပဲနေနေတာဒါပေမဲ့လည်းအလူရှင်တွေကကြတော့အဖွားရဲ့အင်တာဗျူးအောက်မှာအဖွားကိုအဖွားဖြေထားတဲ့ပုံစံလေးတွေကိုအဖွားကိုတနာကြတယ်ဂိယူနာတတ်ကြတယ်ဒါပေမဲ့လူချင်းနေလူဘဆက်တော့ဖုန်းနံပါတ်ကအဖွားကချမပေးတော့ဘူးဟိုလိမ့်စာလေးပဲအဖွားဖြေရရင်နော်ဖွားနော်တောင်းမဲရက်ကတိုးချက်တောင်းမဲတိုးချက်ဟိုကပတောက်ဆယ်လမ်းမြောက်ကလာဆိုပြီးတော့ပဲဒီတိုင်းလေးပဲသူကဟိုကဖြေထားတဲ့ခါကျတော့အလူရှင်တွေကဘယ်ဆက်တော့မှမသိတာအဲ့မဲ့လည်းဥစဉ်ကလည်းပဲအဖွားရဲ့ဒီမတ်တီအလူရှင်တသိန်းကလည်းရနေပြီဆိုတဲ့ခါကျတော့ဘာဖြစ်ဖြစ်သွားလူတော့မှာလीသွားလူတော့မှာဆိုတော့ဥစဉ်တော့မနှက်ပြန်သွားလူမယ်အလူရှင်တွေတခါတည်းထဲ့ပြီးလူတန်းကျင်တဲ့လူရှင်ပေါ့လीဟိုအလူခန္ဓာမျိုးတော့မဟုတ်ဘူးဒါပေမဲ့တခါတည်းတခါတည်းဥစဉ်နဲ့ထဲပြီးတော့လှူကျင်တဲ့သူရှိရင်ပေါ့လေဥစဉ်နဲ့ခါရဲထဲလှူလို့ရတယ်လို့ဆိုပြီးဥစဉ်ကပြောမယ်ဆိုရင်နိဗ္ဗာန်စော်ထားတာပေါ့နော်နိဗ္ဗာန်စော်တဲ့ခါကျတော့ဝိုင်းလှူကြတယ်ဝိုင်းလှူကြတဲ့ခါကျတော့ဥစဉ်ကတော့မှန်တိုင်းပြောရင်ဒီလောက်ကြီးရလိမ့်မယ်လို့လည်းမထင်ဘူးဒါပေမဲ့ဒီနေ့မနေ့ကထီပေါ့နော်မနေ့ကထီပဲတချို့လူရှင်တွေကကြတော့ဆက်သွယ်ထားပြီးသားဖွာဒါပေမဲ့သူကနိုင်ငံခြားငွေလွှဲတာဖြစ်တဲ့အတွက်နောက်ကျတာမျိုးတွေရှိတယ်တချို့ကြတော့လည်းပဲထိုင်းလို့ဘာလို့ကလည်းငွေလွှဲတာဖြစ်တဲ့အတွက်သူတို့လုပ်ငန်းချိန်တွေရှိတဲ့ခါကျတော့ချက်ချင်းတော့မရောက်နိုင်ဘူးမရောက်နိုင်တော့အလူငွေအကုန်လုံးပေါ့နော်ဗျာမြဥစဉ်လက်ထက်မှာတော့19သိန်းကျော်တော့ရှိပြီဒါပေမဲ့အကုန်လုံးပေါင်းရင်20ကျော်ရှိပြီပေါ့နော်20ကျော်ရှိပြီနောက်အဖွားရဲ့ဒီအိမ်နေရာထိသွားကြည့်ပြီးတော့အဖွားအိမ်လေးကိုမီဒီယာမှာတွေ့တဲ့ခါကျတော့အဖွားအိမ်ရပါအဖွားမိုးယူတာဆိုတာမသိဘူးနော်မိုးယူရပြိုးနေတယ်မိုးယူတာဆိုတာအဲ့ဒါလေးကိုလည်းပြုပြင်ပေးမဲ့အလူရှင်လည်းရှိတယ်အဲ့ဒါလေးဒီနေ့ငွေသားလေးလာလှူရင်းနဲ့တခါအဖွားရဲ့ဒီအဖွားရဲ့ဒီဟိုပေါ့အိမ်လေးပေါ့ပြုပြင်ပေးဖို့တယ်နောက်အဖွားပါရီခက်ခဲနေလဲပေါ့အဲ့ဒါလေးသိကျင်လို့ပေါ့တကယ်တော့ဦးစင်းကအလူငွေလေးဒီတည်နေဒီလိုင်းလေးပဲအေးစစ်စစ်လာလူဖို့ပဲရှိတာဒါပေမဲ့ငွေအရန်များသွားတဲ့ခါကျတော့ဥစဉ်လေဒီတိုင်းလာလူလိုက်တာနဲ့ဆိုရင်ဥစဉ်လည်းပဲတာဝန်ကြီးရလေဆိုတော့အမှန်တမ်းပြောရင်တော့အဖွားလူကြတဲ့လူတွေကကြတော့တချို့လည်းနာမည်ဖော်ပြပြီးလူတဲ့လူတွေရှိတယ်တချို့ကြတော့လည်းသူတို့တက်နိုင်လာလေသူတို့တိပေးထဲမှာရှိသလောက်900 1000လေးလူလာရှိတယ်တို့ကကြတော့အဟိုအဖွားစီရောက်တဲ့ကနာမည်ခေါ်ရင်လည်းပဲဥစဉ်မော်ပြီးတင်နေတယ်ဘာလို့လဲဟိုလူရှင်စာရွက်တွေတော့ပါတယ်လေအဖွားအိမ်ရောက်ရင်တော့ပေးခဲ့မယ်နော်တင်ပါဗျာဒါပေမဲ့ဟိုနာမည်တော့မခေါ်တော့နာမည်ကအရန်များတော့လေမခေါ်ဘူးတချို့နာမည်တွေကကြတော့လည်းขอไปจริงเลยอลูชินนี่นำเเละขอไปลูกยายแต่แม้ตะชั่วก็เลยโอ้ตรุตะไหนตะหลอกนี่หลู่ดาผิดแต่ตัวเลยไอ้หลู่คว่แจ๋าเลยลูกอะเทนคันมาเลยไปซู้ลูกนี่อะเจ้าไอ้หลู่นี่หลู่ไปเลยจ้ะอ๋ออูซินอ่ะอะกูยกเจ็ดสีลาตู่ได้ครั้งชาแล้วไฟนี่มาเป็นโลคันซ่าได้ป่ะวินแล้วตาแล้ววินเนี่ยเน้อล่ะป่ะครับป่ะแล้วล่ะเพิ่นอ่ะโอ้บาแล้วสุดแล้วกูอ่ะเปี่ยวซีจินาป่ะเนาะอดิก็တော့อูซินเนี่ยอูซินเนี่ยใส่แท้มาบาต้วยมิตัวเลยสุดแล้วอพ้อลูกหลู่อัตแย่ดิอะอิงเนี่ยก็เลยไปอพ้อลูกนีนาดิอพ้อหูอพ้อดิสุดเลยไปถ้าอินเทอร์วิวผีทาล่ะだแม้ဒါအင်တာဗျူးဖြေတယ်အောက်မှာခုနကလိုပေါ့ဟိုဆက်သွင်းရမယ့်ဖုန်းနံပါတ်လူတန်းလို့ရမယ့်ဖုန်းနံပါတ်မပါတဲ့ခါကျတော့လူတာသိသွားတယ်သူတို့တော့အခွင့်အရေးမရလိုက်ဘူးပေါ့နော်အဲ့အဲ့လိုလေးဖြစ်မှလဲစိုးတာပေါ့နော်အခုစဉ်လိုက်ရှာသေးတယ်မန့်နေမှလေအဖွားရဲ့ဒီလိမ့်စာတော့တွေ့တယ်လိမ့်စာတွေ့တယ်ဒီနေရာလေးတွေ့တယ်တိုင်းမဲ့လွှဲလူလို့ရမယ့်နေရာပေါ့နော်ဖုန်းနံပါတ်တခုမရှိဘူးမရှိတဲ့ခါကျတော့ဦးစဉ်ကိုလည်းလာမေးတယ်ပွားကိုသွားလူရင်အဖွားရဲ့ဖုန်းနံပါတ်လေးမေးလာခဲ့ပြီပါအဖွားကိုလူတန်းကျင်တယ်ဓာတ်ရိုက်လူတန်းကျင်တယ်နော်အဲ့လိုလေလှုပ်ရှင်တယ်ဒါပေမဲ့လည်းဦးစင်းခုနကအဖွားကိုတွေးတော့ပြောပြတာအဖွားမှာယုံကြည်ရတဲ့သူရှိလားမရှိဘူးမရှိပြန်ဘူးဆိုတော့လေဖုန်းနံပါတ်ပေးလိုက်ရင်လည်းပဲခုနကလိုပေါ့နော်လှူတာလှူတယ်ဟိုဟိုမထိရောက်မှလည်းစူးလို့ဒါတော့ဦးစင်းကအဖွားကိုမေးတယ်မေးတဲ့ခါကျတော့အဖွားကမရှိဘူးမရှိဘူးဆိုရင်အဖွားလားစင်အဖွားမှာဘာတွေခက်ခဲနေလဲပေါ့အဖွားတို့ကအိမ်ငှားတော့နေရတာတော့မဟုတ်ဘူးဒါပေမဲ့ဟိုခုနကကျူးမှနေရတာပေါ့တခါကြီးอ่ะဒါပေမဲ့ကျူးမှနေရတာဆိုစားဝတ်နေရေးနောက်တစ်ခုဒီကျမ်းမာရေးဘာတွေပါလေခက်ခဲမလဲပေါ့ခက်ခဲတဲ့အရာကိုဦးစင်းကလာစင်ဘလောက်ထောက်ပံ့ရင်အဆင်ပြေမလဲပေါ့ဒါလေးတွေအဖွားနဲ့လာတိုင်ပင်တာပေါ့နော်အဖွားနေမှာအခု तू အိမ်လေးပြင်ကျင်နေပေါ့ तू အိမ်လေးအခုဆိုရင်ဒါတစ်ဖက်ကိုစောင်းကြနေရဖြစ်တဲ့အတွက်ပြဿနာနည်းနည်းရှိတယ်ပေါ့နော်ဆိုတော့အဖွားရဲ့ဒီသမီးလေးကလည်းမတန်ဆွမ်းဆိုတော့လေအဲ့တော့အဲ့မှာဦးစင်းတို့ကဒီအလူငွေတွေပေးခဲ့ပြီးနောက်ပိုင်းမှာအဖွားကပန်းဒီဒီယိုထွက်လာပြီးတော့အခုသာအယောင်ထွက်လာပြီးတော့အိမ်မာတယောက်ထဲကြံခဲ့ရတာ तू အဖွားအင်တာဗျူးမှာလည်းဖြေထားတယ်အိမ်မာထားခဲ့ရတာအဖွားတို့စိတ်မချရဘူးစိတ်မချရဘူးဆိုတော့ငွေနဲ့ဆိုပိုတော့စိတ်မချရဘူးလေတကယ်နော်နောက်ဘေးပတ်ဝန်းကျင်ကောင်းပိုင်ဆိုင်ထားရဲဆိုရင်တော့ကောင်းတယ်
เนาะวายมีสร้างชอบใจเลยส่วนนักเก้าเนี่ยสาวพ่อให้ปวินจีอะไรเก้ามาบ้าสร้างชอบใจมาบ้าทำไมแม่เลยกูคิดการละอายาเลยพี่งูดีมีอะไรเนี่ยพ่อมาตัวอะไรละกูพ่อเอาเส้นอะไรเป็นเส้นลีไลบินพ่อเปลี่ยนไม่พอเปลี่ยนไม่ส่วนนี้เลยเลี้ยงมาลูกอันนี้ที่พี่มาเจ้าลูกที่นี่เราพ่อยังตรงนี้ครูตาดิอกงโนอุเซนเอาไว้เลยเด้อุเซนเนี่ยดิอุเซนยังน่ะก็เอาไว้เลยเด้อปอเนาะไว้เลยพี่รอมาหลุไล่เด้อปอหลุไล่เด้อหลุพี่รอพ่อดินี่เปลี่ยนปุ๊บแม้เปลี่ยนปุ๊บพี่รอมาอภายไอ้ไอ้ที่ไล่ตัวพี่อภายไอ้ไอ้อฉินนี่ปิ๊บเปลี่ยนลูกยังไม่ยังปิ๊บเปลี่ยนลูกไม่ยังแล้วเพ็ดไล่พี่รอมาอะติเปลี่ยนสอบผู้ปออะไรไล่จีบไปหมดนะครับนี่โอเคป่ะพ่อยินเนี่ยมาบาดิอาสนะดิอภิชิตซงเลยอุเซนก็บาดิผิดปอเนี่ยป้ายฉันน่ะก็ที่ไอ้เลี้ยเนาะအမီလေးကစိတ်ချဘူးလေကို့မှာအခက်ခဲလေးတွေရှိတာလေးတွေပေါ့လေအခွားမှာခက်ခဲရှိတာလေးမျိုးရှိတာကိုတခါလေးပြောချလိုက်ရတယ်ဘာခက်ခဲရှိနေလဲအခုလောလောဆယ်ပေါ့ခက်ခဲရှိတယ်ဘာလေးလိုအပ်လေအခွားမှာဘာလေးလိုအပ်နေလဲအခုအခွားအခုစိတ်ထဲမှာဖြစ်ရှင်သုံးရတယ်ပေါ့နော်အခုအခွားကနေကပြောတယ်အိမ်လေးပြင်ကျင်တယ်နောက်ဟိုတမီလေးပေါ့နော်အခွားမရှိတဲ့နောက်ပိုင်းနောက်ပိုင်းထိဒါတိုင်အောင်ဒီကလေးမလေးအဆင်ပြေစေဖို့ဆိုရင်အဖွားဘာလေးလှုပ်ရှင်နေလဲပေါ့အဖွားစိတ်ဒီကလေးမလေးပါအဖွားတကယ်လို့သေသွားလို့ရှိရင်ဒီကလေးမလေးနောက်ပိုင်းလေးစိတ်ချရင်တော်ပါပြီတမဒီကလေးမလေးကဘာမှမလုပ်တတ်ဘူးလေအဲ့ဒါကြောင့်မို့ဒါကလေးလည်းဆူတောင်းပါလေအမေအရင်သေးပါဟိုသူအရင်သေးပါသူသေးပြီးမှအမေသေးပါလို့အမေတိုင်းဆူတောင်းအဲ့လိုတော့လေမရအောင်လေးဖွာနော်ဒီဆိုတော့တေးချင်တမ်းမှတေးမအောင်လေးနော်မဟုတ်ဘူးလေကိုယ့်ရဲ့စိတ်ဆန္ဒလေအဲ့လိုဆိုတော့ဒီဒီရတွေကြားတဲ့ခါမှာဥစဉ်စိတ်ထဲမှာဗာတွေးလဲပေါ့နော်ဗာတွေးလဲဆိုတော့ဥစဉ်ထက်နားလဲတဲ့လူတွေဥစဉ်ရဲ့တကာတကမိုင်းနဲ့တိုင်ပင်ပြီးတော့မှအဖွာရဲ့ဒီသမီးလေးအတွက်ကိုလည်းပဲပေါ့နော်ရေရှည်ပေါ့အဆင်ပြေနိုင်အောင်ဘယ်လိုလုပ်ပေးမလဲပေါ့ဥမာဘဏ်အကောင့်ဖွင့်ပေးပြီးတော့မှဒီဘဏ်ထဲမှာအက်ပေးထားတာမျိုးပေါ့နော်အဖွာလက်ထက်မှာကြီးပဲဒီယာကြီးတွေထားလိုက်ရင်ငွေကတိုးပွားခြင်းမှလည်းတိုးပွားလာမယ်လေနော်ဒါဥစဉ်တော့တော့ဟိုစေတနာနဲ့တွေးတဲ့အတွေ့တွေပေါ့နော်မိသားစုကလက်ခံဤလက်မခံဤဆိုတာလည်းရှိသေးတာ ਉਹ ဆိုတော့ဥစဉ်အတွေ့ပေါ့နောက်တစ်ခုကတော့ဥစဉ်မှမဟုတ်ဘူးတခြားမနေ့ကလည်းပဲသူ့ကိုအလူရှင်နေလာလူရယ်လို့ပြောရည်လေနောက်လည်းပဲလာကြအောင်မှအလူရှင်နေနည်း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 စီစီလာကြမှာပေါ့နော်လာတဲ့ခါမှာရလာတဲ့ငွေအမောက်လေးများလာတဲ့ခါကျရင်အဖွားတို့မှဒီငွေအမောက်ကိုပေါ်မှာစီမံခန့်ခွဲမှုနိုင်နေရလားပေါ့မစီမံတတ်ဘူးဆိုရင်အဖွားတို့အတွက်ဒီငွေတွေကအလဟတာဖြစ်သွားပြီးကုန်သွားပြီးတဲ့နောက်ပိုင်းမှာအဖွားတို့ဒီပုံစံအတိုင်းပဲဖြစ်သွားမှလည်းစိုးတယ်ပေါ့လေအဲ့ဒါလေးပေါ့ဒါကြောင့်ဥစဉ်ကဒီကနေမှအဖွားစီကိုလိုက်သွားပြီးတော့မှအဖွားရဲ့မိသားစုနောက်အဖွားရဲ့အိမ်နီးနာချင်းနောက်အဖွားမှအိမ်နီးနာချင်းဆွေမျိုးတွေရှိလားဆွေမျိုးတော့မရှိဘူးမရှိဘူးနော်ဒါပေမဲ့အိမ်နီးနာချင်းယင်းနေတဲ့လူတွေရှိရမလားအဲအိမ်နီးနာချင်းနေနဲ့အဖွားတိုင်တိုင်မင်မင်လုပ်ပြီးတော့မှအဖွားကိုဥစဉ်ကနေမှတိုင်မင်ပြီးတော့ဒါကူညီပေးမယ်ပေါ့နော်ရေရှည်ပေါ့ဥစဉ်ကတော့ရေတုံမဟုတ်အခုရောအင်းဆိုပြီးလူပြီးပြန်သွားမှာမဟုတ်ဘူးအဖွားအတွက်ရေရှည်ဘလို့အဆင်ပြေမလဲပေါ့အဲ့ဒါလေးကူညီပေးဖို့တော့ရှိရတယ်ဟုတ်ကဲ့ပါအဲ့တော့အရှင်မြတ်အနေနဲ့ရောဒီလိုလှုပ်ဆောင်ဝင်ရတယ်လှုပ်ပြီးဝင်ရတယ်တော့ဘယ်လောက်တောင်လှုပ်ဆောင်ဝင်ရတော့ပန်းတိုင်းပြောရင်ဥစဉ်ရှင်းမှလှူဘူးပါတယ်နော်ဒီကတိုင်းတို့လည်းကြုံဘူးတယ်ဆိုတော့လှူဘူးတယ်ဒါပေမဲ့အဲ့လူတော့ကတော့ဥစဉ်ကရည်ရွယ်ချက်ရှိရှိလိုက်လှူတာအဖွားကတော့တကယ်မရည်ရွယ်ဘူးမှန်တယ်ပြောလေဥစဉ်ကနေရောက်နေတာအဖေဥစဉ်ရဲ့အဖေပြန်ရောက်လို့ဆိုပြီးနေရောက်နေတဲ့အချိန်မှာဖွားရဲ့အင်တာဗျူးလေးတက်လာတဲ့အချိန်မှာဘာရမဟုတ်ဘူးဥစဉ်ရှင်းထားလိုက်တာပေါ့နော်ကိုယ့်အကောင့်တွေကလူချင်းတဲ့လူတွေလည်းတွေ့သွားလူလို့ရအောင်ရှင်းထားလိုက်တာဖြစ်ချင်တော့အဲ့ကိုယ့်ရဲ့ share တစ်ခုနဲ့လည်းအဖွားအတွက်အခုလိုငွေအမောက်အများကြီးလူတိုင်းဝင်ရတာပေါ့နော်လူတွေကလည်းလာလှူတယ်ဆိုတော့ဥစဉ်ကိုယုံကြည်မှုတစ်ခုရဲ့နောက်အဖွားကိုဂယုနာတတ်တာရဲ့နောက်သူတို့ရှာတယ်လူနိုင်မဲ့နေရာတွေရှာတော့လည်းမတွေ့ဘူးဘယ်ဖုန်းနံပါတ်မှရှာမတွေ့တဲ့နောက်ဆုံးဥစဉ်ရဲ့မန့်မှာနောက်ဆုံးဥစဉ်ရဲ့အဖွားရဲ့အခုအင်တာဗျူးအောက်မှာမလှူလိုက်ရသေးတဲ့လူကသုံးပုံမှာတစ်ပုံလောက်ကြံသေးတယ်သူကဘယ်ကိုလှူအောင်မသိတာဘယ်ကိုလှူပေးအောင်မသိသေးတာအခုချိန်ထိဥစဉ်မန့်ကိုလည်းပဲတချို့ကတွေ့တယ်ဒါပေမဲ့တချို့ကြောက်လည်းကြော်လာပေါ့တခါကြီးမမြင်လိုက်ဘူးပေါ့မမြင်လိုက်တော့သူတို့အခုချိန်ထိဆက်တွေ့နေတော့အဲ့အောက်မှာလေအဖွားကိုဆက်သွယ်လို့ရမယ့်ဖုန်းနံပါတ်လိုက်ရှာနေတော့ဥစဉ်ဒီနေ့လာလှူမယ်ဆိုတော့တချို့လည်းသိတယ်တချို့လည်းမသိဘူးပေါ့နော်ဒါကြောင့်မလို့တကယ်လို့ဥစဉ်ဒီနေ့လို့လာလှူလိုက်ရင်ဒီကကြီးတို့လို့မီဒီယာလည်းခေါ်လာပြီးတော့လှူလိုက်မယ်ဆိုရင်ဒီကနေမှဆက်သွယ်လို့ရမယ့်ဖုန်းနံပါတ်လေးတစ်ခုပေးလိုက်ရင်အဖွားတို့အဆင်ပြေမယ်ပေါ့နော်တကယ်လို့အဖွားဒီတိုင်းရဆက်သွယ်လို့မရဘူးဆိုရင်တော့အဖွားဒီဆက်သွယ်ခြင်းဥစဉ်ရဲ့အကောင့်အထည်လာမေးလို့လည်းရတယ်ဥစဉ်ကနေမှဖြည့်ပေးမယ်ပေါ့နော်အဖွားဘယ်နေရာမှာရှိတယ်အဖွားရဲ့လိပ်စာကဓာမင်းဆွဲထောက်ဝင်ထောက်ဝင်တိုးချက်ရက်ကွက်ဟိုကပတောက်လန်းမြောက်ကလာပါမြို့နယ်ပေါ့နော်ဖုန်းနံပါတ်ကတော့အဖွားတို့အရွယ်ကအမှန်တမ်းပြန်ဖုန်းမကင်ဘူးဖုန်းလည်းမသုံးတတ်ဘူးနောက်တစ်ခုကတော့အကောင့်နေပါလေဆိုပို့ဆိုးပြီးပါတကားရင်နော်ဆိုတော့ဖုန်းကတော့မသုံးတတ်ဘူးတကယ်လို့တဆင့်သွားလူချင်းနေဆိုရင်တော့ဓာတ်ရိုက်သွားလူချင်းလူပေါ့နော်နေရလူတွေအတွက်လူချင်းနေဆိုရင်တော့လေဥစဉ်ဒီဂျာထဲမှာဟောတကယ်လို့အင်တာဗျူးဒီမတင်ခင်မှာဥစဉ်ဖုန်းနံပါတ်လေးတစ်ခုပို့လိုက်မယ်ပေါ့နော်ပထမကခုနကဥစဉ်ပြောသလိုရွယ်ချက်မရှိပဲလူရတယ်ဆိုပေမဲ့လေဒီလိုင်းပြီးပြီးရောလူလိုက်တာတက်ဆိုင်အဖွားရေရှည်ပေါ့နော်အဖွားအခုအသက်ဘယ်လောက်ရှိလဲပေါ့80အဖွားအသက်က80ဆိုတော့လေအဖွားရဲ့ကြံရှိနေတဲ့တက်တန်းမှာပေါ့နော်ဥမာအဖွားအနောက်နေ့20နေရနေရ9နှစ်ပဲနေရ10နှစ်ပဲနေရတဲ့တက်တန်းတစ်လျှောက်ပေါ့အဖွားကိုဒီလိုအလှူငွေတွေပေးလိုက်တာတက်ဆိုင်ပေါ့နော်
ဥစဉ်လာစဉ်အလူငွေလှူပေးမယ်ပေါ့အဲ့ဒါတော့အဖွားတက်ပို့ပြီးအထောက်အကူဖြစ်မယ်လို့ဥစဉ်ထင်လို့လေဆိုတော့ဥမာလာစဉ်တသိန်းဒါမှမဟုတ်လေအဖွားအစဉ်ပြနိုင်မဲ့အမောင့်ပေါ့နော်အဖွားတို့မှာဥမာထားပါတော့ဟိုဒီအိမ်လားစာမကုန်ဘူးဆိုရင်ဒီတလာလုံးစားတော့ဈေးရဘယ်လောက်ထိကုန်လဲဟာခမိုင်းရတော့မသိဘူးဟုတ်တယ်အဲ့လိုအတိအကျတော့သိမှာမဟုတ်လေဖွားနော်အော်ဖာလို့နှစ်ယောက်တည်းရှိရအတွက်ဆန်တို့စီတို့ငရုတ်သီးတို့ကြက်တုံတို့အဲ့ဒါတွေကုန်မှာပေါ့နော်ဒီလုပ်ငန်းတော့ဒါအဖွားတို့လေပတ်နေကြဖြစ်တဲ့အတွက်ဒီလုပ်ငန်းတော့ကတော့ပူစီရမလို့လေနော်ဟုတ်အဲ့တော့ဟိုဥစဉ်ကုန်းကပြောသလိုပေါ့နော်လာစဉ်ဟိုပါပေါ့ဥစဉ်တက်မှတ်ထားတော့ဥစဉ်စိတ်ကူးထားတော့လာစဉ်ဒါအဖွားကို9000ဒါမှမဟုတ်3000တော့ထောက်ပံ့မယ်ပေါ့လေအဲ့လိုမျိုးအလူရှင်နေနဲ့ချိတ်ပြီးတော့ပေါ့နော်လာစဉ်ပုံမှန်ဥစဉ်မှာဥမာ1000အလူရှင်နေရှိရလေလာစဉ်အားစိန်နေကန်အလူရှင်နေရှိရဆိုတော့1100ဦးဆိုရင်ဒါအဖွားအတွက်ပြီးသွားပြီပေါ့နော်အဲ့လိုမျိုးလေးတော့စီစဉ်ထားတယ်အဲ့လိုလာလှူခြင်းနဲ့အလှူရှင်တွေရောအဖအနေနဲ့ဗာပြောခြင်းလေတဲ့ဗာဒီဆူတောင်းပေးခြင်းလေတဲ့မိတာဟုတ်ဟုတ်ဒီအမကချမ်းသာပါစေတိုးပြတ်ပါစေစီဝါလက်လက်ပါစေကိုမေးပါစေလို့ငင်းဆူတောင်းပါတယ်အဖအကိုဆက်သွဲခြင်းကြရတယ်တချို့လဲလာလှူခြင်းကြတာအများကြီးပဲလေလာလှူခြင်းကြတယ်ဒါပေမဲ့အဖအကိုနဲ့ကပြောသလိုပေါ့အဖအကိုနေဒီပေါ့ရန်ကုန်ကမဟုတ်ဘူးဒီနေရာထိမလာနိုင်ဘူးတချို့ကနိုင်ငံရခြားကလည်းဖြစ်ရင်ဖြစ်မယ်တချို့လဲဒီတခြားပေါ့နော်မန္တလေးတို့ဘကိုးတို့နေဆုံပေါ့ဖွားရဲ့အဲ့ရဲ့လူကျင်တဲ့လူတွေကကြတော့အဖွားကိုဆက်တွယ်လို့မရဖြစ်နေတာတင်ပါအဲ့အခက်ခဲအဲ့အခက်ခဲဖြစ်တာပေါ့နော်ဆိုတော့အဲ့အခက်ခဲကကြတော့အဖွားဖုန်းနံပါတ်တစ်လုံးကိုမဖြစ်မနေကြရင်မှရခုနကဦးစင်းပြောသလိုပေါ့အဖွားမှာယုံကြည်ရတဲ့လူရှိရင်တော့ယုံကြည်ရတဲ့လူကိုဖုန်းနံပါတ်လေးနဲ့အကောင့်လေးတစ်ခုဖွင့်ယုံကြည်ရတဲ့လူမရှိရင်လည်းပဲအဖွားယုံကြည်ရတဲ့လူတရားရောက်ကိုဟိုညွန်လိုက်ပေါ့အဖွားအနေနဲ့ပေါ့နော်ဖုန်းမရှိရတော့ဟုတ်တယ်ဟိုအော်တကယ်ကြီးပေါ့ဟိုအဖွားတော့သူ့မှာအဲ့လိုဖုန်းနံပါတ်တွေတော့မရှိဘူးအဲ့တော့ဦးစင်းဆက်သွယ်ရအောင်ဦးစင်းကပဲဘယ်လိုမျိုးစီစဉ်ဆောင်ရွက်လုပ်လို့စဉ်းစားတာရှိဆိုအဖွားအတွက်ပေါ့နော်တီးတန့်ပေါ့ဒီအင်တာဗျူးတွေတက်သွားရင်ပဲဖြစ်ဖြစ်တခြားအင်တာဗျူးတွေတခြားမီဒီယာတွေကပဲဘယ်ကပဲတက်ပေါ့တကယ်လို့အဖွားစီကိုလူချင်းနေဆိုရင်အဖွားနာမည်နဲ့တကွဦးစင်းစီကိုဆက်သွယ်လို့လည်းရတယ်ပေါ့နော်ဦးစင်းရဲ့ဖုန်းနံပါတ်က0639933825ဦးအာစိန်နာဆိုပြီးတော့ဟောလေအကောင့်နံပါတ်ဖွင့်ထားရပေါ့နော်ဦးအာစိန်နာဆိုပြီးအဲ့ရအဲ့လိုအဲ့ရတွေပဲလှူဒန်းဟိုလှူဒန်းပေးဖို့ပဲအော်ဥစဉ်ဟိုပါတိုက်တွန်းပါတယ်ဘာလို့လဲဆိုတော့အဖွားမှလည်းပဲဖုန်းနံပါတ်မရှိဘူးဖုန်းလည်းမကင်ဘူးဆိုတော့လေတချို့ကြောင့်မီဒီယာတက်သွားလှူခြင်းတယ်လာမယ့်လှူခြင်းရတဲ့မလှူရတဲ့ပုံစံမျိုးလည်းဖြစ်နေမှာမလို့လေနော်ဘာလို့လဲဟုတ်အဲ့တော့အရှင်မယားအခုလိုဒီဝင်ရတဲ့အတွက်ပေါ့နောက်ပြီးအရှင်မယားကိုလာပြီးတော့ဆက်စပ်လူဝင်ကြတဲ့ဟိုပေါ့နော်အရှင်မယားဒီကနေ့ပါလီမန့်ပြောချင်တာရှင်ပြောချင်တာကတော့ဟိုပါလေပါရင်တော့မဟုတ်ဘူးဥစဉ်ရဲ့မန်လေးတစ်ခုကနေမှဥစဉ်ကိုရုံရုံကြည်ကြည်နဲ့ဝိုင်းဝင်းပြီးတော့လှူဒန်းကြတယ်အဲ့မှာတချို့လည်းပဲဝေဖန်မှုတွေတော့ရှိရပါတော့ဝေဖန်မှုတွေတော့ရှိမယ်ဒီဝေဖန်မှုတွေကလည်းပဲဒါအကောင့်ဘက်ကိုဥတီပြီးဝေဖန်တယ်လို့ဥစဉ်ကတော့ထင်ပါတယ်ဒါပေမဲ့တချို့ဝေဖန်တဲ့လူနည်းပါတယ်ဟိုကတစ်ထောင်မှတစ်ယောက်လောက်ပဲပါတာပေါ့နော်ကျန်တဲ့လူတွေကတော့သူတို့စိတ်စေတနာတန်တန်နဲ့အဖွားအတွက်လှူပေးပါဖုံဖုံရဲ့ဖုံဖုံသွားလှူပေးမှာမလို့ဒါတပည့်တော်လှူခွင့်ရတာပေါ့နော်နှုတ်မဆိုရင်တပည့်တော်လှူချင်တာတော့ဘယ်သွားလှူအောင်မသိဘူးအဝေးကလူတွေအတွက်ကိုပြောတာပါရန်ကုန်ကလူတွေအတွက်တော့သူတို့ကိုယ်တိုင်ကိုယ်ကျလာလှူလို့ရတယ်ပေါ့နော်အဲ့လိုယုံကြည်သွားလှူနှမ်းပေးတဲ့အလူရှင်တွေကိုလည်းပဲဒီညကတွေအဖွားကိုစားဦးမြင့်ကနေကျေးဇူးတင်တယ်နောက်မိသားစုတွေလည်းပဲဒီကာလမှာပေါ့နော်နှစ်သက်ကတွေစားပြီးတော့စိတ်ချမ်းသာကိုကြမ်းမာစွာနဲ့အာပျော်ပျော်ရွှင်ရွှင်ပျော်ရွှင်ရှမ်းပြေကြပါစေလို့ဦးမြင့်ကနေဆုတောင်းပေးတယ်နောက်အလူရှင်တွေအနေနဲ့လည်းအဖွားမှမဟုတ်ဘူးအာဒီနေရာပေါင်းစုံပေါ့နေရာပေါင်းစုံကနေခက်ခဲနေတဲ့မိသားစုဝင်တွေအဖိုးဖွားတွေကလေးသူငယ်တွေကိုစိတ်ရှိတိုင်းလှူဒန်းနိုင်တဲ့ပုံစံတွေဖြစ်ပါစေလို့ဦးမြင့်ကနေဒီညကတွေဆုတောင်းမြတ်တာပို့ပေးပါတယ်ဟုတ်ကဲ့အလူငွေလေးပေးလိုက်မယ်နော်အားစိမ်းစိမ်းဖွားအလူငွေလေးလက်ခံပေးဦးနော်တင်းအဖွားကိုအိမ်လဲလိုက်ပို့မှာနော်အိမ်လိုက်ပို့ပြီးတော့အဖွားကိုလမ်းမှာဦးသိန်းတို့လိုအပ်တဲ့ဒီဆန်တို့စီတို့ကြက်သွန်းတို့နော်အကုန်လုံးလဲဝယ်ပေးမယ်နော်အဖွားရဲ့အိမ်လေးကိုလည်းပြင်ပေးမယ်နော်ဟိုပါလေးထပ်လိုက်လှူလိုက်ဒီတိုင်းလေးလှူလိုက်ဟုတ်အဲ့တိုင်းလေးလာလှူလိုက်ရလာတကယ်ဒီလိုကတ်ယူလို့ရလားဒါကြီးဒီနည်းနည်းလေးထိုင်လိုက်ပါထိုင်လိုက်ပါဟုတ်ဟုတ်ဟုတ်